မင်္ဂလာပါဆုံးသင့်မင်္ဂလာပါကိုမောင်ဆုံးသင့်ကဒီချိန်နဲ့ဒီဆိုတဲ့ဓမ္မစီးရီးမှာပေါ့နော်တိုက်တဲ့သချင်းကိုဆိုရမှာနော်ဟုတ်ပါရဲ့ title တစ်ချင်းချိန်နဲ့ဒီရေဒါဆိုရင်ဒီသချင်းလေးကိုဆိုတဲ့အခါဘယ်လိုခံစားမှုတွေဖြစ်လာပြောပြပြောပထမဆုံးကိုကဒီ live show မှာ title တစ်ချင်းကိုဆိုခွင့်ရအတွက်ဘုရားရှင်ကျေးဇူးတော်ချီးမွမ်းပါတယ်ဒီတစ်ချင်းလေးရဲ့အဓိပ္ပာယ်ကဟိုအချိန်နဲ့ဒီရေလိုပဲကိုရဲ့တန်ခဏလေးနဲ့ကုံဆုံးသွားမယ်တော့အဲ့လိုမျိုးချိန်မှာကိုရဲ့ဘဝအတွက်တမလို့ဘဝအတွက်စိတ်ချပြီလားဆိုတဲ့အဓိပ္ပာယ်လေးတွေ့ရွေးကုန်ဆုံးသွားမှာပဲ